မောင်တော်မှာဒီရခိုင်တိုင်းသားရဲ့နေထိုင်တဲ့အဲ့ဒီမီးရှို့ဖြတ်စည်းနေတယ်လို့ပြောကြတယ်ကြားတယ်ဒါနောက်ဆုံးအခြေအနေပေါ့နော်လက်ရှိအခြေအနေမောင်တော်မှာဖြစ်နေတဲ့ပြဿနာတွေပတ်သက်ပြီးလက်ရှိအခြေအနေအဲ့ဒါကြားတယ်အဲ့တော့တစ်ဆက်လေးပဲကျွန်တော်ပြောတာနော်အဲ့ဒီဘောရိုင်းနဲ့ပတ်သက်ဆိုအဲ့တော့ကျွန်တော်တို့အနေနဲ့ကကျွန်တော်တို့ဒီမှာမနေ့တနေ့ကတနေ့ကပေါ့နော်တနေ့ကစက်နေ့ဖြစ်ကျွန်တော်တို့ဒီမှာစတန်ပါလိုက်ဆိုင်ဖြစ်ပြီးငါပွဲနဲ့ကျွန်တော်ဆွေးနွေးပြီးတော့တရားရဲထုတ်တာဟုတ်ကဲ့တော့အစ္စလာမ်ဘာသာရေးဆိုင်ရာဖွဲ့စည်းရေးအနေနဲ့ကဒီချက်ဖက်မှုတွေလက်မခံဘူး။အဲ့တော့အခုဒီပြဿနာဖြစ်လာတဲ့ဆိုတဲ့ကိစ္စဟာကျွန်တော်တို့တားထားပါရင်းနဲ့အကြံတားတယ်အကြံတည်းဆိုတာဖြစ်လာပါမောင်တော်မှာကျွန်တော်တို့ပြဿနာဖြစ်လာတယ်။အဲ့တော့မောင်တော်လုံချွေးကိစ္စမနေ့ရပဲကျွန်တော်အစိုးရတောင်းရှိတယ်။တို့ထားတယ်။မနေ့ရောကျွန်တော်ပြောထားပါမနေ့ကညဒီမှာကျွန်တော်ဒီလိုနဲ့ကျွန်တော်အလုပ်တော့ဆက်လုပ်တယ်။တော့အလားတူပဲတခြားချက်ဒီတိုင်းလည်းလုံချွေးပြီးတော့အထူးဖြစ်မောင်တော်ကိုကျွန်တော်တို့ကြားတယ်ပြောတာတားထားတယ်။တားထားအဲ့တော့ကအခုဒီလိုဖြစ်တဲ့ဆိုတော့ပေါ့ဒီရခိုင်တိုင်းရင်းသားတွေရဲ့အသက်ဘုရင်စီရင်အစိုးရနဲ့တက်ပြက်သားလာကာဝေးပြီးစစ်ချက်ပါတယ်။နံပါတ်1တစ်ချက်ကမဲမဲဇေယျဆန်ဆန်ပေါ့နော်ဒီလိုကျူးလွန်တဲ့လူတွေကိုခိန်းကိုပြစ်မှုကျူးလွန်တဲ့လူတွေကိုတက်ပြက်သားသားကိုပြင်းပြထက်တာအရေးယူပြီးစစ်ချက်ပါတယ်။နောက်တစ်ချက်ကအဲ့ရခိုင်တိုင်းရင်းသားတွေရဲ့နေအိမ်တွေကိုပျက်စီးသွားတဲ့နေအိမ်ဆောင်မူလအတိုင်းပြန်ဖြစ်အောင်အစိုးရတက်မှတ်ပြီးစစ်ဆောင်ရဲ့ပြစ်စစ်ချက်အဲ့တော့အခုကျွန်တော်တို့ဖြစ်နေတဲ့ပြဿနာဟာမြန်မာနိုင်ငံသားအစ္စလာမ်ဘာသာဝင်များနဲ့ဗုဒ္ဓဘာသာဝင်များကြားမှာအစ္စလာမ်ဘာသာဝင်အားလုံးနဲ့ဗုဒ္ဓဘာသာဝင်အားလုံးနဲ့ကြားမှာဖြစ်ပွားနေတဲ့ပြဿနာဟုတ်ဘူး။ဒါဟာကျွန်တော်တို့လူမျိုးရေးဘာသာရေးအသွင်ကိုဖန်တီးမယ်ဆိုရင်လည်းဒါမယိုးမသားလှုပ်ဆောင်နေတဲ့ဖန်တီးမှုတွေပဲကျွန်တော်တို့သတ်မှတ်မှာဖြစ်ပါတယ်။အဲ့တော့ရခိုင်တိုင်းရင်းသားတွေနှစ်ပေါင်းများစွာခံစားနေရတဲ့ဝေဒနာသူတို့ခံစားမှုကိုလည်းကျွန်တော်တို့အလေးနဲ့ထားဖို့လိုပါလိမ့်မယ်ဆိုကာလရှည်ကြာစွာကျွန်တော်တို့သင်ကြီးခံလာခဲ့တာနောက်ကျွန်တော်တို့နေလာခဲ့တာကရိုဟင်ဂျာပြဿနာပါအဲ့တော့ကျွန်တော်တို့88မျိုးဆက်ကျောင်းသားများအနေနဲ့ဒီအမျိုးသားပြန်လည်တင်ပြရေးကိုစ조사နေတဲ့အခါမှာအတက်နိုင်ဆုံးကျွန်တော်တို့ဒီအငင်းပွားစရာကိစ္စတွေမပြောမဖြစ်တဲ့ကိစ္စတွေကလွယ်ပြီးတော်တော်များများကိုကျွန်တော်တို့တန်းကြီးခံပြီးကျွန်တော်တို့ရှောင်ရှားနေခဲ့ပါတယ်။အခုနေမှာတော့ကျွန်တော်တို့ရိုဟင်ဂျာနဲ့ပတ်သက်တဲ့သဘောထားကိုကျွန်တော်တို့အတိအလင်းမပြောပါနဲ့။ရိုဟင်ဂျာဒီကျွန်တော်တို့တိုင်းရင်းသားလုံးဝမဟုတ်ပါဘူး။အခုဖြစ်နေတဲ့ဘူဒီတော်မောင်တော်ကိစ္စဒီနေဇက်ကနေတရားမဝင်ဖြတ်ကျော်လာတဲ့ဝင်ရောက်လာတဲ့ရိုဟင်ဂျာများနဲ့ပြပတွေးထိုးလှုံ့ဆော်မှုတွေပါပါနေတယ်လို့ပဲကျွန်တော်တို့မြင်ပါတယ်ဟုတ်တယ်အဲ့တော့နိုင်ငံတကာနိုင်ငံကြီးတွေအနေနဲ့လည်းပဲမြန်မာနိုင်ငံရဲ့အခြေအနေမြန်မာနိုင်ငံရဲ့တိုင်းရင်းသားတွေပြဿနာကိုကောင်းစွာနားလည်သိကျွမ်းခြင်းမရှိဘဲနဲ့ရိုဟင်ဂျာအရေးနဲ့ပတ်သက်ပြီးတော့ပြောဆိုနေကြတာတွေဟာကျွန်တော်တို့နိုင်ငံရဲ့အချုပ်အခြာအာဏာကိုတိုက်ရိုက်ထိတဲ့တယ်လို့ပဲကျွန်တော်သတ်မှတ်ပါတယ်။မျိုးရိုးဗီဇအရာရောယဉ်ကျေးမှုအရာရောဘာသာစကားဓလိထုံတမ်းများအရာရောကျွန်တော်တို့နိုင်ငံတွင်းမှာနေထိုင်နေတဲ့တိုင်းရင်းသားမျိုးနွယ်စုများနဲ့လုံးဝပတ်သက်ခြင်းမရှိပါဘူး။နိုင်ငံသားအနေနဲ့ကျွန်တော်သီးခြားပြောပါမယ်။ကျွန်တော်တို့နိုင်ငံမှာအိန္ဒိယနိုင်ငံတွေနဲ့ဆက်ဆက်နေတဲ့အားလျော်စွာတရုတ်ရှိတယ်။အိန္ဒိယလူမျိုးမျိုးနွယ်စုတွေရှိတယ်။ကျွန်တော်တို့နိုင်ငံမှာဟိုဘိုးဘွားပြည်ပင်အဆက်ဆက်လာနေတဲ့အတွက်ကြောင့်နိုင်ငံသားအဖြစ်နဲ့ခံယူခွင့်ရရှိထားတဲ့နိုင်ငံသားတွေရှိပါတယ်။အဲ့ဒါဟာနိုင်ငံသားဆိုတဲ့ဗီဇပါ။အဲ့တော့ဒီဘင်္ဂါလီတွေပဲဖြစ်ဖြစ်ကျွန်တော်တို့ချိန်မှာနိုင်ငံသားအတိမတ်ပြုထားခံထားရတဲ့ပုံကူများကိုတော့ကျွန်တော်တို့နိုင်ငံသားတစ်ဦးရဲ့အခွင့်အရေးနိုင်ငံသားတစ်ယောက်ကိုကာကွယ်စောင့်ရှောက်ရမယ်ကျွန်တော်တို့တာဝန်ကိုအပြည့်အဝကျွန်တော်တို့လက်ခံပါပါကျွန်တော်တို့နိုင်ငံသားအနေနဲ့ဒါဟာကျွန်တော်တို့တရုတ်ကလားမခွဲပါဘူး။ဒါကိုတိုင်းရင်းသားအဖြစ်နဲ့လက်ခံရမယ်လို့အတင်းကျပ်ပြားပေးလာတာမျိုးဆိုရင်တော့ကျွန်တော်တို့တိုင်းပြည်မှာမဟုတ်ပါဘူး။ကျွန်တော်တို့စီမှာပေါ့လို့ပေးစားလာပြီးတော့ဒါတွေကိုလက်ခံရမယ်လို့ဆိုပြီးပြားပေးတဲ့ကိစ္စမျိုးကျွန်တော်လုံးဝတိုင်းပြည်မှာမဟုတ်ပါဘူး။